အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ London A1D channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်မျှဝေပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ရဲ့ favorite person နဲ့ဖြစ်တဲ့ကိုယ့်ရဲ့ချစ်သူကိုယ့်ရဲ့မိဘဒါမှမဟုတ်ကိုယ့်ရဲ့အပေါင်းအသင်းမိတ်ဆွေကဖုန်းခေါ်တဲ့အခါမှာကျွန်တော်တို့ရဲ့ဖုန်းထဲမှာပေါ့နော်ringtone တီးတန့်ထားတဲ့ဒီလေးကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ဒီနီလန်းလေးရဆိုရင်သိပြီးတဲ့အကိုမတွေရှိသလိုမသိရသေးတဲ့အကိုမတွေရှိတဲ့အတွက်ကျွန်တော်ပြန်လဲတင်ဆက်မျှဝေပေးခြင်းဖြစ်ပါတယ်ဒီနီလန်းလေးကိုကြည့်ရှုပြီးလို့အကျိုးရှိသွားမယ်ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe နှိပ်ပြီးတော့ဗီဒီယိုတွေအသစ်တင်တိုင်းသိအောင်ဘေးနားကခေါင်းလောင်းလေးကိုနှိပ်ပေးခဲ့ကြပါဦးခင်ဗျာအရင်ဆုံးကျွန်တော်တို့ရဲ့ဖုန်းမှတ်ပါတယ်ဖုန်း contact ဆိုတာရှိပါတယ်ဒါလေးပေါ့နော်ဒါလေးရှိပါတယ် ID တွေကိုကျွန်တော်တို့တွားလိုက်ပါတွားပြီးသွားပြီဆိုရင်ကိုယ့်ရဲ့ကို ringtone ထားခြင်းနဲ့ကိုယ့်ရဲ့တငယ်ချင်းတရားကိုringtone တီးတန့်ထားခြင်းနဲ့ကိုယ့်ရဲ့တငယ်ချင်းတရားကိုရွေးချယ်လိုက်ပါရွေးချယ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီအောက်မှာပါတယ် default ringtone ဆိုတာရှိပါတယ်အဲ့ဒါတွေကိုဝင်လိုက်ပါဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာကိုရွေးချယ်လို့ရပါတယ်เนาะဒီမှာ online ringtone ထားခြင်းလည်း line လေးဖွင့်ပြီးတော့ online ringtone ရွေးချယ်လိုက်ရပါတယ်ကဲလို့ online ringtone ရွေးချယ်ခြင်းကိုယ့်ရဲ့ဒီ music ထဲမှာရှိတဲ့တခြင်းကိုဒီမှာရွေးချယ်မယ်ဆိုရင်လည်းဒီနေရာလေးကိုကျွန်တော်တို့နှိပ်လိုက်ပါပြီးရင်ဒီမှာ audio file ဆိုတာရှိတယ်ဒါမှမဟုတ်ပြီးတော့ကို recorder သွင်းထားတဲ့အသံ file ကြီးလည်းရှိပါတယ်အဲ့ဒီကကိုကြိုက်တဲ့ဟာကိုလည်းဒီမှာရွေးချယ်လို့ရပါတယ်ဒါဆိုရင်ကျွန်တော်တို့ပေါ့နော်ဒါ music ထဲမှာရှိတဲ့ဒါတခြင်းတွေကို ringtone ဖြစ်ထားလို့ရပါတယ်ဒါမှမဟုတ်ဒီဟာကိုကျွန်တော်တို့မထားခြင်းဘူးဒီဖုန်းထဲမှာပါတဲ့ဒီoriginal ringtone တွေကိုထားခြင်းလဲဆိုရင်တော့ဒီမှာ original ringtone လေးတွေရှိပါတယ်ဒါဆိုရင်ကျွန်တော်ဒီတစ်ခုကိုပေါ့နော်ကျွန်တော်ရွေးချယ်လိုက်ပါမယ်ပြီးရင်ဒီကောင် apply ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါရွေးလိုက်ပြီဆိုရင်ကျွန်တော်ဒီမှာကျွန်တော်တို့ရွေးချယ်ထားတဲ့ဒီမှာပေါ့နော် ringtone လေးပေါ်ပါပြီဒါဆိုရင်ကျွန်တော်တို့ရဲ့ပေါ့နော်ကျွန်တော်တို့အရန်ရင်းနှီးရတဲ့မိတ်ဆွေတွေဖုန်းခေါ်တဲ့အခါမှာဒီ ringtone အတန်လေးဟာမြည်ပါလိမ့်မယ်တကယ်လို့တချို့ဖုန်းအမျိုးအစားမတူဘူးဆိုရင်လည်းကျွန်တော်တို့အတူတူပါပဲဒီလိုမျိုးကျွန်တော်ကိုရွေးချယ်ခြင်းနဲ့ကိုရဲ့ပေါ့နော်ကို ringtone တည်တံ့ထားခြင်းနဲ့ကိုရဲ့ friend ကိုရွေးလိုက်ပါရွေးပြီးတော့ရှင်ကျွန်တော်တို့ဒီအောက်မှာရှိပါလိမ့်မယ်ဒီအဲ့ဒီအောက်မှာရှိပါလိမ့်မယ်ဒီအောက်ဒီမှာရှိပါလိမ့်မယ်ကဲလို့မရှိဘူးဆိုရင်လည်းဒီ edit content ဆိုတာရှိပါတယ်အဲ့ဒီအပေါ်ကိုဆွဲတင်ပြီးတော့ဒီအပေါ်ဒီမှာလည်းဒီအောက်ဒီမှာလည်းပါပါတယ်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်ဒီနီလန်းလေးကိုသိရှိပြီးသွားပြီဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe နှိပ်ပြီးတော့ဗီဒီယိုတွေအသစ်တွေနဲ့သိအောင်ဘေးနားကခေါင်းလောင်းလေးကိုနှိပ်ပေးခဲ့ကြပါဦးခင်ဗျာအားလုံးပဲအဆင်ပြေကြပါစေခင်ဗျာ